စစ်အာဏာသိမ်းမှုတစ်နှစ်ပြည့်မှာပြုတ်လုပ်တဲ့တိုင်းနိုင်ငံလုံးတိုက်ဆိတ်ခြင်းတပိတ် Silent Strike ကိုစစ်ကောင်စီကနှီးမျိုးစုံတုံ့ပြန်ဖျက်ဆီးနေတဲ့ကြားကအောင်မြင်စွာပြုတ်လုံနိုင်ခဲ့ပါတယ်။တပိတ်ပြုတ်လုံမဲ့ဒနက်စင်နာရီကနေညနေ၄နာရီအတွင်းစစ်ကောင်စီကတက်ထောက်ခံပွဲတွေ၊စပိန်စီးပြိုင်ပွဲတွေ၊စွန်းလောင်းပွဲတွေနဲ့စီကားနေတယ်ဆိုတာကိုပြသဖို့ပုံဖော်ခဲ့ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းရက်ဆောက်မြို့မှာစစ်တပ်ထောက်ခံပွဲနဲ့စွန်းဆန်စိန်လောင်းပွဲပြုတ်လုံခဲ့တာနဲ့ပတ်သက်လို့ဒေသခံတို့ကအခုလိုပြောပါတယ်။ဒီကမှမနေ့ပိုင်းကိုသူအစီအပြုဝင်နေရခြင်းဒီဆိုင်ဖွင့်ဖွင့်ဆိုတော့လေ့ကြည့်တယ်ပါမနော်ပြီးတော့ဒီစင်နိုင်ခွဲစင်နဲ့55မိနစ်လောက်မှာဒီတက်ကတက်နေမှုစီးတက်ကတစီထွက်ခွာပြီးတော့မှသူတက်တော့ကဘယ်ထွက်လာလဲဗျာမမျိုးခင်လူတို့လုံးဝမပေါ်ပါဘူးဗျာသူတို့ရဲ့စစ်တပ်ရဲ့ဒီအစွန်းအပွင့်တင်ထားတဲ့ဘူကြီးတွေဗမာတို့ပွင့်တင်ထားတဲ့ဘူကြီးတွေနဲ့သူတို့ရှိသမျှကားတွေအကုန်ထုတ်လာပြီးမျိုးလက်မင်းမှာအကုန်တခြားထုတ်မျိုးဝင်တဲ့ဆိုင်ရာတွေနဲ့အခုလမ်းမမအခုနေရာယူပြီးတော့မှဒီဆုံးဆက်တွေကဘယ်လိုလုပ်ရပါလဲမျိုးထဲလူတူမပါပဲနဲ့ဟိုကမှအင်အား250ခန့်နဲ့ရက်ဆောက်မျိုးပြစ်ခိုင်ဖြိုးရုံအနီးမှာစတင်ကနနက်ပိုင်းမှာတက်ထောက်ခံပွဲပြုလုပ်ခဲ့ပြီးနေ့လယ်ပိုင်းမှာဆုံးဆန်စိန်လောင်းပွဲကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့စီဒီအမ်မလုတ်တဲ့ဝန်ထမ်းတွေပြစ်ခိုင်ဖြိုးပါတီဝင်တွေပါဝင်ခဲ့တယ်လို့သူကဆိုပါတယ်ရန်ကုန်မြို့ကပြည်သူတွေကလည်းအရင်အတန်းတိတ်တပိတ်တွေတုန်းကလိုပဲပါဝင်ဆင်နွှဲခဲ့ကြပြီးတော့တပိတ်ချိန်စတင်မှာလူငယ်တွေကစံနာထုတ်ဖော်ပေးကြပါတယ်ရန်ကုန်မှာတော့စစ်တပ်ထောက်ခံပွဲကိုခဏသာလှုပ်ပြီးအတင်းဆောင်နေတဲ့ကားတွေပေါ်တက်ထွက်ခွာသွားကြတယ်လို့ရန်ကုန်ကလူငယ်တဦးကပြောပါတယ်ဟိုစီတန်းပြီးတော့ဗောနော်တကယ်ဟိုစီတန်းပြီးတော့သူတို့လမ်းလျှောက်လာတယ်ဒါမှခဏပဲဒီမင်းကုန်းမီပွိုင်ပါဒီဘာကလည်းမှမဟုတ်ဘူးဒီကုန်းမီပွိုင်ချိန်ကနေပြီးတော့သူတို့ပြတ်တက်ဒီကုန်းဒီဘာကလည်းမှမဟုတ်ဘူးမီတက်လောက်ထိပဲခဏလေးပဲလျှောက်တယ်လျှောက်ပြီးရတယ်သူတို့လူကွဲပြီးရတယ်ကားရင်ကြောက်ကြောက်ကားပေါ်ရင်အကုန်လုံးပေါ်ပြန်တက်ပြီးတော့ပြန်ထွက်သွားတယ်ခဏလေးပါခဏလေးခဏလောက်ကြီးပဲသူတို့ဆန္ဒပြပွဲလုပ်သွားတာအတန်တိတ်တပိတ်မစတင်ခင်ကတည်းကစစ်ကောင်စီကတပိတ်မှာပါဝင်ရင်ပုံမှကြီးတွေနဲ့အရေးယူမယ်လို့ချိန်ချောက်ခဲ့ပေမဲ့ပြည်သူအများစုကအန်တုခဲ့ကြတာကိုတွေ့ရပါတယ်။မန္တလေးမှာတန်တိတ်တပိတ်မှာပါဝင်မှုလှုံ့ဆော်တယ်ဆိုပြီးဆိုင်တချို့ကိုဝင်ရောက်ဖျက်ဆီးချိတ်ပိတ်တာတွေလုပ်ခဲ့ပေမဲ့ဈေးဆိုင်တွေကဟန်ပြတာဖွင့်လှစ်ပြီးအတန်တိတ်တပိတ် Silent Strike မှာပါဝင်ခဲ့ကြပါတယ်။ရန်ကုန်ပါဝင်တနိုင်ငံလုံးမှာကွန်းရဆိုင်ကနေဆိုင်ကြီးတွေအထိဖေဖော်ဝါရီ၁ရက်နေ့မှာမဖြစ်မနေဆိုင်ဖွင့်မှုစစ်ကောင်စီကပြီးခဲ့တဲ့တစ်ပတ်မှာဖိအားပေးခံဝင်လက်မှတ်ထိုးခိုင်းခဲ့တာပါ။ဒါပေမဲ့လည်းပြည်သူကညီညီညာညာနဲ့ရုံးကြွပြနိုင်ခဲ့တယ်လို့တက္ကသကျောင်းသားဟောင်းများအင်အားစုမှကိုနန်းလင်းကအခုလိုပြောထားပါဗျ။ကျွန်တော်တို့ပြည်သူပိုင်ဆိုးတဲ့အာဏာကိုစေအုပ်စုကမတရားလုယူသွားတာတစ်နှစ်ပြည့်ခဲ့တော့ညာလဲပဲကျွန်တော်တို့ပြည်သူများဟာတရက်ကလေးမှကိုအရှုံးမပေးစရန်အရှုံးမပေးစရန်တိုက်ပွဲဝင်ခဲ့တာဖြစ်ပါတယ်။ထို့သောကျွန်တော်တို့ရှေ့ဆက်ပြီးတော့လဲဒီနေ့မှရခဲ့တဲ့အောင်စိတ်အောင်လံကိုအမြင့်ဆုံးလွင့်ထူပြီးတော့မှစစ်အာဏာရှင်စနစ်အပိသက်ချုပ်ငိမ့်ဒီအထိအမြင့်ပြက်ဒီအထိလူထုတိုက်ပွဲတွေနဲ့အားကောင်းမောင်းတဲ့ဆင်နွှဲတိုက်ပွဲဝင်ဖို့အတွက်ကိုလည်းကျွန်တော်ဒီနေရာကနေတက်လက်နှိုးဆော်လိုက်ပါတယ်။ပြီးခဲ့တဲ့မတ်လ24ရက်နေ့နဲ့ဒီဇင်ဘာ10ရက်နေ့တို့ကလည်းတနိုင်ငံလုံးအပြင်မထွက်ဖဲအိမ်မှာနေတဲ့အတန်နိုင်တဲ့ပိတ်ကိုပြုတ်လုခဲ့ပြီးအောင်မြင်ခဲ့ပါတယ်ခင်ဗျာ။